ကျွန်တော်တို့ထူပေါက်အနေနဲ့ဂျိုင်းမှာလှူချောင်းမှုကမရှိဘူးတလောက်ဖြစ်နေရပေါ့နော်ကျွန်တော်နဲ့တွေ့ပြီးတော့အခုဒီကျွန်တော်တို့တခြားနောက်ပွဲလေးတွေလည်းရှိပါသေးတယ်လို့ပို့အတွက်ဟုတ်ကျွန်တော်ဒီပွဲကပထမဆုံးအဆဖြစ်မှာပေါ့ဒီကျွန်တော်ထူပေါက်တော့အတွက်ပေါ့နော်ပထမဆုံးအဆပွဲဖြစ်မှာပေါ့ဟုတ်ကဲ့La ronda de la gente tu va querer Dale Life Tu con này hòa lâu xỉ đi ta cho 4 nít bỏ เนาะ3 3နှစ်4နှစ်แท้อยู่นี่บ่าครับသူကသွားကျင်တာလည်းအဲ့လိုမျိုးလူငယ်နဲ့လူငယ်ယူနဲ့အဲ့လို music နဲ့ပေါ့နော် music ပုံမှာအဲ့လိုမျိုး music ရဲ့မျိုးစားပေါင်းစုံနဲ့ပြီးတော့ rock ပုံလည်းသူကကုစားပြူတယ်ဆိုတော့ကျွန်တော်နဲ့ကြိုက်တယ်ဆိုပြီးတော့ကျွန်တော်လှုပ်ဖြစ်ချက်ခဲကြတာပေါ့နော်ကျွန်တော်ကိုရိုင်းလည်းပြေရတိတ်မကြိုက်ချင်ဘူးပေါ့လာလုံးငယ်တဲ့2 months ကိုလောက်ခဲကညီမတို့ဒီမှာဖြောင်းဖို့တော့ပေါ့နော်ညီမရဲ့ကိုအားတည်ရဲ့ဒီ fan night မှာဒီ pen house မှာဖြောင်းဖို့တော့ဖိတ်ခေါ်ခံရပါတယ်အဲဒီတိကျတော့ sophie ရဲ့ album ရှေ့ album လေးကလည်းနှစ်ပုတ်သုံးပုတ်လောက်ဆိုပြီးဖြောင်းပြီးပါမှာ english song လေးနဲ့လည်းဆိုပြီးတစ်ပုတ်နှစ်ပုတ်လောက်ဖြောင်းပြီးမှာဖြစ်ပါတယ်ဟုတ်ဒီဘက်ဖန်နဲ့မှာဒီလိုပဲကြောင်းတော့တချင်းဆိုဖို့ရှိပါတယ်ခင်ဗျဟုတ်ကဲ့ပါ